အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ Binance ကနေကျွန်တော်တို့ပို့ပေးလိုက်တဲ့ EOI ပေါ့နော်အဲ့တော့ VR လက်ဆောင်လေးကိုဒီနေ့မှာ unbox လုပ်ပြသွားမှာဖြစ်ပါတယ်ဒီပုံထဲမှာဘာတွေပါမလဲကျွန်တော်မသိသေးဘူးပြီးရင်တော့အားလုံးနဲ့အတူတူကြည့်ပါမယ်ဗျာဒီတော့စလိုက်ကြအောင်ပါအင်ကြီးကတော့နင်းကြီးပေါ့နော်ဒီဟာဒီဥဒုနေကတော့ဒီအင်ကြီးကတော်တော်လေးနိုင်တယ်ဟိုဒီခီးထွက်မယ်ဆိုတော့ထတ်ချင်စရာလေးပေါ့နော်နောက်ထပ်အတွင်းထဲမှာဘာတွေထပ်ပါသေးတယ်အများကြီးတော့ပါသေးတယ်အုတ်ထုတ်ပါတယ်အုတ်ထုတ်โอเคနောက်တစ်ခုကဒါကတော့မဖလာထင်တယ်ပေါ့နော်မဖလာလေးတစ်ခုပါပါတယ်ဒီတော့ဒီမဖလာလေးတွေဒီအုတ်ထုတ်လေးတွေကဆောင်းတွင်းရဲ့ငွေတက်လေးနေဆိုဒီဟာဒီဥဒုနေတော့တော်တော်လေးမိုက်တယ်ကိုယ်ခီးသွားရင်သွားချင်ကြလေးပေါ့နော်ဒါမျိုးလေးမဖလာလေးဆိုလေဒီလိုမဖလာလေးပေါ့နော်ဒါလေးကိုဒါမျိုးလေးဖတ်မယ်ဒီနွေးညီလေးကိုဝတ်ပြီးတော့ခီးသွားလိုက်မယ်ဆိုရင်တော်တော်မိုက်တဲ့အနေအထားတစ်ခုမှရှိတယ်ကြောက်ရတယ်ကွာခီးတော့